ပကံညောင်ဦးနဲ့ပုတ်ပါကိုဖျားဖူးသွားမဲ့မိဘပြည်သူတွေခရီးစဉ်မစခင်ဒီဗီဒီယိုကိုအဆုံးထိကြည့်ဖို့အထူးသတိပေးပါရစေလမ်းခရီးမှာငွေကြီးအမြောက်အများတောင်းခံတဲ့ပြန်ပေးဆွဲမှုတွေနဲ့လူကြောက်ဆုံးမှုတွေဆက်တိုက်ဆိုသလိုဖြစ်ပွားနေပါတယ်အဓိကတတိထားမဲ့လမ်းကတော့ပုတ်ပါနဲ့ညောင်ဦးကြားက14မိုင်ရှိတဲ့ပြတ်တပန်းဆက်ဖြတ်လမ်းပိုင်းမှာပြီးခဲ့တဲ့မေလ23ရက်နေ့ကတော့အဲ့ဒီလမ်းမှာတရုတ်ဆောင်ခိုင်နှင်းဝေရဲ့ဝန်တန်းတွေလိုက်ပါလာတဲ့ကားကိုအမီမတိလက်နက်ကင်အဖွဲ့ကတားဆီးခေါ်ဆောင်သွားခဲ့တဲ့ဖြစ်စဉ်ရှိခဲ့ပါတယ်ဒီတဲ့ဆိုတာကလမ်းပြုပြင်ရောင်ဆောင်ပြီးတောင်းရမ်းတဲ့အုပ်စုတွေပါပေါက်တူးဂေါ်ပြားတွေကင်ပြီးကားရှိကိုပိတ်ရက်တတ်ပါတယ်ဖုံအလူးလူးနဲ့ကြောက်စရာကောင်းလွန်းလို့ညဘက်ဆိုပိုအန်ဒီရဲ့များပါတယ်2025တုန်းကလည်းအဲ့ဒီအနီးနားကပလင်ကန်းတာယာစင်စခန်းဝန်တန်းတွေပြန်ပေးဆွဲခံရပြီးကြက်သိန်း1000ကျော်နဲ့ရွေးခဲ့ရလို့စခန်းမှာပိတ်လိုက်ရပါတယ်ဒါကြောင့်လုံခြုံရေးအရာအစဉ်ပြေဆုံးဖြစ်တဲ့ပုတ်ပါကြောက်ပန်းတောင်းညောင်ဦးပင်မလမ်းမကြီးကိုသာရွေးချယ်အသုံးပြုကြပါဗျတ္တပန်းဆက်လန်းဂွေးချို6စင့်ကူးပကံနဲ့ပုတ်ပါတောင်တာလမ်းပိုင်းတွေကိုလုံးဝရှောင်ရှားကြဖို့အလေးအနက်အကြံပြုထားပါတယ်တင်းရဲ့မိသားစုမိတ်ဆွေတငယ်ချင်းတွေထဲမှာပကံပူပါခရီးသွားမဲ့သူတွေရှိရင်ဘေးကင်းလုံခြုံစေဖို့အတွက်ဒီဗီဒီယိုလေးကိုအခုပဲ share ပြီးအချင်းချင်းတတိပေးနှိုးဆော်ပေးလိုက်ပါအောင်ခင်ဗျာအားလုံးပဲ BND ရဲ့ကင်းရှင်းကြပါစေ